ေးရဗီဒီယိုတရုတ်ပြအစီအစဉ်ကကြိုဆိုပါရခင်ဗျာဒီအစီအစဉ်မှာနိုင်ငံတကာနဲ့မြန်မာယူနီကုတ်စလုံးအကြောင်းတွေကိုမိတ်ဆက်တင်ပြမှာဖြစ်ပါတယ်အခုအရင်ဆုံးနိုင်ငံတကာယူနီကုတ်အခေယာစနစ်ရဲ့သဘောတဘာဝကိုအချင်းချင်းပြီးပြောပြပါစီယူနီကုတ်အခေယာစနစ်ဟာကွန်ပျူတာသုံးနိုင်ငံတကာစာပေရေးထုံးစနစ်အသစ်တရဖြစ်ပါတယ်ဒီစနစ်အရာနိုင်ငံတကာစာပေစနစ်တိုင်းကအခေယာစလုံးတစ်လုံးချင်းစီကိုကွန်ပျူတာကနားလည်မဲ့တိဒတ်နံပါတ်တစ်ခုစီသတ်မှတ်ပေးထားပြီးUniversal Character Set လို့ခေါ်တဲ့နိုင်ငံတကာအခေယာစရာမှာအတိအကျနေရာချထားပေးပါတယ်။ဥပမာအားဖြင့်နောက်နိုင်ငံတွေမှာသုံးကြတဲ့ Latin ဘာသာအခေယာတစ်လုံးချင်းစီကိုကမ္ဘာသုံးအခေယာစရာမှာအခုလိုတည်သနံပါတ်တွေပေးထားသလိုတရုတ်ဂျပန်အိန္ဒိယစတဲ့အရှေ့တိုင်းဘာသာစာပေတွေကအခေယာတွေကိုလည်းပဲတည်သနံပါတ်တွေပေးထားပါတယ်။မြန်မာနိုင်ငံသုံးအခေယာစလုံးတွေကိုလည်းကမ္ဘာသုံးအခေယာစရာမှာအဲ့ဒီစနစ်အတိုင်းပဲနေရာချထားပေးပါတယ်။ရှိခဲ့မြန်မာနိုင်ငံသုံးအခေယာစလုံးတွေဖြစ်တယ်ပြူရခိုင်နဲ့မွန်စလုံးတွေဟာခေတ်ဆက်ဆက်ကမျက်စိမှဒေသမှသုံးနေကြတယ်တင်တဂရိုင်ပါဠိဗြဟ္မီနဲ့ပါလောဝစလုံးတွေကနေဆင်းသက်လာခဲ့ပါတယ်အဲ့ဒီပြူရခိုင်မွန်ရှေးမြန်မာစလုံးတွေကမှတဆင်လက်ရှိမြန်မာနိုင်ငံသုံးစလုံးတွေဖြစ်ကြတယ်ကြာကရင်ဗမာမွန်ရှမ်းစတဲ့အခေယာစလုံးတွေထပ်ဆင့်ပေါ်ပေါက်လာတာဖြစ်ပါတယ်ကဘာသုံးယူနီကုတ်အခေယာစရာမှာမြန်မာနိုင်ငံသုံးပင်မပုံအခေယာတွေနဲ့ပင့်ရဆွဲထုတ်အပါအဝင်အဖြစ်အခေယာတွေကိုနံပါတ်စဉ်အတိုင်းနေရာချထားပေးတဲ့အပြင်တက်ဆိုင်ရာတိုင်းရင်းသားဘာသာစာပေတွေမှာတီးတန့်သုံးဆွဲရတဲ့အခေယာတွေကိုလည်းပဲတီးတန့်နံပါတ်တွေနဲ့နေရာချထားပေးပါတယ်ကျွန်တော်တို့မြန်မာနိုင်ငံသားတွေအနေနဲ့ခေတ်သစ်ကွန်ပျူတာလောကနဲ့အင်တာနက်လောကတွေမှာသူများတကာနဲ့ဒန်းတူရင်မောင်တန်းပြီးလိုက်ချင်ကြတယ်ဆိုရင်တော့နိုင်ငံတကာသုံးယူနီကုတ်အခေယာစနစ်ကိုလိုက်နာကြရပါလိမ့်မယ်ဒါဖြင့်ယူနီကုတ်အခေယာစနစ်ကိုလိုက်နာရင်ဘယ်လိုအကျိုးကျေးဇူးတွေရနိုင်မလဲလို့မေးစရာရှိပါတယ်။ယူနီကုတ်စနစ်ကိုလိုက်နာခြင်းအပြင်ရလာမဲ့အကျိုးကျေးဇူးတွေကတော့ဥပမာကွန်ပျူတာနဲ့စာစီစာရိုက်လုပ်ရမှာဖြစ်စေ၊မြန်မာစလုံးတွေကိုစလုံးအမျိုးအစားတစ်မျိုးကနေတခြားတစ်မျိုးစီကိုပြောင်းလဲရမှာဖြစ်စေ၊စလုံးအရွယ်နဲ့နေရာအထားသို့မှန်ကန်စေတာမျိုးနောက်ပြီးကွန်ပျူတာဒေတာဘေ့စ်ထဲမှာတုံ့မိထားတဲ့အချက်လက်တွေကိုစနစ်တကျနဲ့အလွယ်တကူပြန်လည်ရှာဖွေနိုင်တာမျိုးဒါအပြင်မြန်မာယူနီကုတ်စလုံးတွေကိုတုံးထားတဲ့အင်တာနက်စာမျက်နှာတွေကိုကိုယ့်ရဲ့ကွန်ပျူတာမှာအမှားအယွင်းမရှိဘဲမှန်မှန်ကန်ကန်မြင်ရတာမျိုးစတဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်။ယူနီကုတ်စနစ်ကို Apple, HP, IBM, Microsoft, Sun Microsystem, Oracle စတဲ့ကွန်ပျူတာဆော့ဖ်ဝဲကုမ္ပဏီကြီးတွေကအတိအမှတ်ပြုလိုက်နာကြတဲ့အတွက်ကွန်ပျူတာမှာဘယ် Operating System ကိုပဲတုံးတုံးဘယ် Software Program တွေပဲရေးရေးအမှားအယွင်းမရှိဘဲအတိအကျရေးနိုင်ပါတယ်။ဒီစနစ်ကိုအင်တာနက်သုံး software တွေဖြစ်ကြတယ် XML, Java, JavaScript စတဲ့ software တွေကလည်းအသိအမှတ်ပြုထားကြတယ်အပြင်ခေတ်သစ် web browser တွေအားလုံးကလည်းတညတညွတ်ထဲလက်ခံထားကြပါတယ်။ဒါကြောင့် MIS ခရီးတွေကို Unicode စနစ်အတိုင်းလိုက်နာရေးသားကြမယ်ဆိုရင်ဖြင့် computer နဲ့ internet ဤပညာတွေရဲ့နောက်ဆုံးပေါ်အကျိုးကျေးဇူးတွေကိုမြန်မာတွေအပြည့်အဝရယူသုံးချနိုင်ကြမှာဖြစ်ပါတယ်။ AR Unicode စလုံးတွေကိုလောလောဆယ်အားဖြင့်ကြားလီကရင်ဗမာမွန်ရှမ်းစတဲ့တိုင်းရင်းသားဘာသာပေါင်းစုံနဲ့ဖန်တီးထားပါတယ်။ကြံရှိနေသေးတဲ့ဗြဟ္မီအခေယအခြေခံတိုင်းရင်းသားစလုံးတွေကိုလည်း AR Unicode အဖွဲ့ကဆက်လက်ဖန်တီးနေပါတယ်။နိုင်ငံတကာနဲ့မြန်မာ Unicode စလုံးတွေရဲ့သဘောတဘာဝအကြောင်းကိုဒီမှာတည်းညီကုန်းချုပ်ပြရစီ။ AR မြန်မာ Unicode စလုံးဒီဇိုင်းတွေနဲ့ပတ်သက်တဲ့အကြောင်းအရာအသေးစိတ်တွေကိုတော့သက်ဆိုင်ရာ AR ဗီဒီယိုတရုတ်ပြအစီအစဉ်မှာရှင်းပြနိုင်ကြပါတယ်။ AR Unicode စလုံးသုံးဆွဲခြင်းရသူတွေအားလုံးပျော်ရွှင်ချမ်းမြေကြပါစေဗျာ။